မြန်မာနိုင်ငံဟာကမ္ဘာတဘာဝဘေးအနေနဲ့ထိခိုက်ခံရမှုအဆိုးဆုံးအဆင့်နှစ်မှာရှိနေပြီးဒီနှစ်လည်းမုတ်တုံဝင်နောက်ကျမယ်လို့ဒေါက်တာထွန်းလွင်ကဆိုပါတယ်။ရာသီဥတုဖောက်ပြန်မှုကြောင့်ဘာတွေဖြစ်လာနိုင်ပါသလဲ။မိုးခေါင်မှုဟာမြန်မာနိုင်ငံအပေါ်ရာသီဥတုဖောက်ပြန်မှုကြောင့်အဆိုးဆုံးဖြစ်တယ်လို့2014ထဲမှာရာသီဥတုပိုပြီးဖောက်ပြန်စေနိုင်တဲ့အယ်နီညိုလို့ခေါ်တဲ့အပူလှိုင်းလဲဝင်လာနိုင်တယ်လို့မဟာဗျူဟာနဲ့နိုင်ငံတကာလေ့လာရေးဘူဌာနမှဟောပြောခဲ့ပါတယ်။တဘာဝအနေနဲ့ထိခဲ့ကြဆိုတော့ဒေတာတခုလုံးကလည်းတဘာဘီးကြီးများနေကြပါပဲအဲ့ဒီမှာလည်းမြန်မာပြည်အပါဝင်ဆိုတော့တဘာဘီးအနေကတော့အဓိကတော့ရာသီဥတုပြောင်းနေတယ်မုတ်တုံဖောက်ပြန်နေဟာလားဖောက်ပြန်နေတဲ့အခုမိုးကြိုးဖြစ်တာတို့ဟာလားမုန်တိုင်းအနေရှိတာတို့ climate change နဲ့ပတ်သက်ဖြစ်တာတွေပါပဲဒါလည်းလေ့လာထားပါလေနော်လေ့လာကြတော့အရင်ကနေစာရင်မုန်တိုင်းအနေပို့တွေ့ရတယ်အရင်ကနေစာလို့ရှိရင်ဟာလားမိုးကြိုးဖြစ်တာတို့ဈေးစင်နှောင်းတိုက်တာတို့ပိုများလာတယ်အဲ့တော့တဘာဘီးအနေနဲ့နှစ်တိုင်းလို့ရှိနေတယ်အဲ့ဒါကြောင့်သူကသဘာဝဘေးအန္တရာယ်ထိခိုက်မှုကြမှာရာသီဥတုကကြည့်ရင်လည်းမြတ်သားတဲ့ရာသီဥတုကတနည်းမှမရှိဘူးเนาะဥမာအယ်နီညိုဖြစ်ခြင်းဖြစ်မယ်နောက်မှလာနီညာဖြစ်မယ်အစောတစ်ဘက်ကိုရောက်နေတာပဲဆိုတော့ပျက်စီးမှုကနှစ်တိုင်းရှိနေတယ်မောတုံဝင်တာနောက်ကြမယ်လို့ပြောတာကမောတုံလာမယ်မောတုံရဲ့ပင်ရင်ပေါ့အဲ့ဒီပင်ရင်ဒေသကိုတန်းကြည့်လိုက်ရင်အင်ဒိုနီးရှားမလေးရှားမှာမုံမကောင်းဘူးအဲ့တော့မောတုံလေအာမကောင်းဘူးအဲ့တော့မောတုံကအဝင်မှာကိုအာသမကောင်းတဲ့အတွက်ခြေကိုချီတဲတဲ့နေရာမှာခလိုင်းလို့တော့တွက်လက်မှာမဟုတ်ဘူးနှိမ့်မယ်ဆိုတော့အဝင်နောက်ကြမယ်ဒါကိုပြောတော့အယ်လီညိုတကပြင်း12လလောက်ကြာတယ်အယ်လီညိုအားကောင်းဆုံးကဒီဇင်ဘာဆိုတော့86လနောက်6လဆိုတော့86လက8နှစ်နောက်6လကနောက်နှစ်အဲ့နှစ်နှစ်သူကအယ်လီညိုကခွပြီးတော့ဖြစ်တယ်အဲ့တော့သူ impact ကကြီးရယ်လို့ပြောတော့အယ်လီညိုပြင်းမိုးတုံမမှန်ဘူးမိုးရွာတော့ရောမယ်ဘူးချိန်တိုးမယ်ဟုတ်လားဒါတွေတွေ့ရမှာပေါ့မိုးတုံဝင်တာနောက်ကြမယ်ထွက်တာစောတယ်မိုးရွာတီတိုးမယ်အလုံးအပြောင်းလဲတွေဖြစ်ပါလိမ့် The impact of climate change in Myanmar ဆိုတဲ့ခေါင်းစဉ်နဲ့ဟောပြောဝေကိုမေလ4ရက်နေ့ကစိတ်ပါဝင်စားသူ90လောက်တက်ရောက်ခဲ့ပါတယ်မုံတိုင်းခင်းလုံရောင်ကြီးရေကြီးမှုနဲ့ရေရှောင်းမှုအန္တရာယ်တွေကိုပညာပေးဟောပြောခဲ့ပါတယ်